ဟုတ်ပြီအားလုံးမင်္ဂလာပါအခုကျွန်တော်ရောက်ရှိနေတဲ့နေရာကတော့အမ်ပန်းမြုပ်တွင်းမှာရှိတဲ့အယံကိုနာမည်ကြီးခဲ့တဲ့တရဲချောက်နေတဲ့နေရာကိုရောက်နေတာဖြစ်တယ်ဆိုတော့ဒီကျွန်တော်နောက်မှာရှိတဲ့ building ဒီအဆောက်အဝန်က1993ခုနှစ်ဒီဇင်ဘာလ17ရက်နေ့မှာဝမ်းနေစရာပဲစိတ်မကောင်းစရာပဲပြိုကျသွားတာဖြစ်တယ်ဆိုတော့ပွဲချင်းပီကလို့အယောက်50ဝန်းကျင်လောက်တိတ်ဆုံးသွားတာလို့ကျွန်တော်တို့လိတ်လာထားတဲ့လောက်ကြားရတယ်ပြီးတော့ဘာရှိသေးလဲဆိုတော့တရဲတွေအရန်ချောက်တယ်လို့ကြားရတယ်လုံးဝစိတ်ဝင်စားစရာကောင်းတာပေါ့နော်ဒီနေရာကအရန်နာမည်ကြီးတဲ့တရဲချောက်တဲ့နေရာဖြစ်တယ်နော်ဟုတ်ပြီကျွန်တော်တို့နဲ့တူသွားရောက်လိတ်လာရအောင်နော်စိတ်တော့ရန်လှူရှာတယ်ဒါမျိုးနေရာမသွားဘူးဘူးနော်ဖျားခင်ကွဲကပါစေသွားမယ်Hello? Yeah, no.